မျက်စိကအစင်းအာယုံလေးကိုမြင်လိုက်တဲ့အခါမှာစိတ်ကလေးဟာထိုအစင်းအာယုံလေးနဲ့ပျော်မွေ့ပြီးတော့သွားတယ်ကောင်းတဲ့အာယုံဆိုလို့ရှိရင်လောဘဖြစ်ပြီးမကောင်းတဲ့အာယုံဆိုရင်ဒေါသဖြစ်ပြန်တယ်နာကကြားလိုက်ရတဲ့အတန်လေးမှလည်းထိုစိတ်ကလေးဟာအတန်လေးနဲ့ပျော်မွေ့မယ်မိမိမကြိုက်တဲ့အတန်ဆိုရင်ဆန့်ကျင်တဲ့သဘောတွေပေါ်လာတယ်အနံ့လည်းထို့တူပဲအရသာလည်းထို့တူပဲခန္ဓာကိုယ်ရဲ့အထီးအတွေ့မှလည်းပဲထို့တူပဲမိမိစိတ်ကူးစိတ်တန်းထဲမှာပေါ်လာတဲ့အာယုံလေးတွေနဲ့တွေ့တဲ့အခါမှာလည်းပဲစိတ်ရဲ့သဘာဝဟာထို့တူပဲနှစ်သက်စရာအာယုံဆိုလို့ရှိရင်ထိုအာယုံလေးနဲ့ပျော်မွေ့ပြီးတော့နေတတ်တယ်နှစ်သက်စရာမကောင်းတဲ့အာယုံဆိုလို့ရှိရင်ထိုအာယုံကိုလည်းပဲဆန့်ကျင်နေတတ်တယ်ဩဒါလူတွေရဲ့စိတ်ရဲ့သဘာဝပဲဩမဟာသတိပဋ္ဌာန်သုံးပါဆိုရင်မြတ်စွာဘုရားကစိတ်တ ानु ပတ္တနာမိမိရဲ့စိတ်အခြေအနေတွေကိုသိဖို့အဖမှန်ထက်အသိပညာဖြင့်ဆင်ញင်သုံးသပ်ကြည့်ရမယ်လို့ဆင်ញင်သုံးသပ်ကြည့်တဲ့အခါမှာအဖြေတစ်ခုထုတ်နိုင်အောင်ကြိုးစားလောကလူတွေကမိမိရဲ့ရုပ်မှာမိမိရဲ့မျက်နှာမှာတစုံတစ်ခုရှိမရှိအစဉ်ပြေတာဖြစ်မဖြစ်ဆိုတာကိုမှန်ကြည့်ပြီးတော့လူရဲ့ရုပ်အသွင်ကိုပြင်ကြတယ်ဝတ်စားဆင်ရင်တဲ့အခါမှာလည်းပဲမှန်ရှိမှရပ်ပြီးတော့မိမိရဲ့ပုံပန်းတရံကိုပြန်လီပြီးတော့ရှုပြီးဆင်ញင်သုံးသပ်ကြတယ်အဲဒီလိုရုပ်ကိုပြင်တဲ့အခါမှာမှန်ရဲ့ရှိမှမိမိရဲ့မျက်နှာအနေထားဝတ်စားဆင်ရင်မှုအနေထားကိုဆင်ញင်သုံးသပ်ပြီးတော့စနစ်ကြအောင်ပြုပြင်ကြတယ်စိတ်ဓာတ်ကိုလည်းပဲထိုးတူပြုပြင်ကြရမှာအဲ့ဒါကိုမိမိစိတ်လေးဟာတကယ်ပဲတန်ရှင်းစင်ကြယ်နေတဲ့စိတ်မျိုးဖြစ်ကြလားလို့ဆိုတာကိုစိတ်တ ानु ပတ္တနာအနေနဲ့ကိုယ့်ရဲ့စိတ်ကလေးကိုအဖန်မှန်အထက်ထရှုမြင်သုံးသပ်ဖို့လိုအပ်တယ်လူတိုင်းမှာအသိစိတ်ကလေးတွေရှိနေကြတာဖြစ်သောကြောင့်စိတ်တဆိုတာအာယုံကိုရယူတတ်တဲ့သဘောတရားအာယုံကိုသိတတ်တဲ့သဘောတရားအဲ့ဒီအာယုံကိုသိတတ်တဲ့စိတ်ဆိုတဲ့အခြေအနေတစ်ခုကိုအနုပတနာဉာဏ်ဖြင့်အဖန်မှန်ထထဆင်ញင်သုံးသပ်ခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့အဲ့ဒီလိုစိတ်ရဲ့အခြေအနေတစ်ခုကိုဆင်ញင်သုံးသပ်ပြီးဆိုတဲ့အခါမှာလိုအပ်ချက်တွေကဘာတွေတုံးလို့ဆိုတော့ဝိရိယလိုအပ်တယ်စိတ်အခြေအနေဆင်ញင်သုံးသပ်တာဟာတာမန်အားဖြင့်သုံးသပ်လို့မရဘူးကြိုးစားအားထုတ်မှုလိုအပ်တယ်အဲ့ဒါကိုမဟာသတိပဋ္ဌာန်သုံးမှာအာတာပိလို့ဘူရိယကျိုးပန်းအားထုတ်မှုရှိရမယ်ဆိုတာအာတာပဆိုတဲ့လုံလဝိရိယရှိရမယ်လို့ဒီလိုပြောတယ်မတိတိအောင်ကြိုးစားရမယ်တမ္ပဇာနောတတိမှာတမ္ပဇာနာဆိုတာမိမိရဲ့စိတ်အခြေကိုသိနိုင်စွမ်းရှိတဲ့အသိပညာမျိုးနဲ့ရှိရမယ်တတိမှာထိုအာယုန်နဲ့စိတ်နဲ့တွဲကပ်နိုင်တဲ့တတိတရားလည်းရှိရမယ်လို့လုံလဝိရိယရဲ့အသိပညာရဲ့တတိရဲ့အဲ့ဒီသဘာဝသုံးခုပေါင်းစပ်ပြီးတော့ကိုယ့်ရဲ့စိတ်အခြေအနေလေးကိုဆင်ញင်သုံးသပ်ရမှာဖြစ်တယ်ဟောအဲ့ဒါလို့ဆင်ញင်သုံးသပ်ကြည့်တဲ့အခါမှာအဖြေတစ်ခုဆိုတာထုတ်နိုင်မြတ်စွာဘုရားကအဖြေထုတ်ဖို့သုံးသပ်ဆင်ញင်နည်းကိုမဟာသတိပဋ္ဌာန်သုံးမှာဘယ်လိုဟောထားလို့ဆိုတရာခံဝါစိတ်တံတရာကစိတ်တံတိပသနာတိမိမိစိတ်အခြေအနေကိုဆင်ញင်သုံးသပ်တဲ့ယောဂီပုဂ္ဂိုလ်ဟာတဲ့ကိုယ်စိတ်လေးဟာမိမိရဲ့စိတ်ထဲမှာတွေ့တာမှုတွေလူချင်မှုတွေဆိုတဲ့ရာဂတွေရှိနေသလားဆိုတာကိုဆင်ញင်သုံးသပ်တော့ကြရမယ်ရှိနေရင်ရှိနေတယ်ဆိုတာကိုသိအောင်လုပ်ရမယ်ဝိတရာဂဝါစိတ်တံဝိတရာဂစိတ်တံတိပသနာတိတွေ့တာမှုတွေမိမိစိတ်ထဲမှာမရှိဘူးဆိုလို့ရှိရင်လည်းမရှိဘူးဆိုတာသိအောင်ကြိုးစားရဆိုလိုတာကတော့ကိုယ်စိတ်ထဲမှာလောဘရှိမရှိသိအောင်ကြည့်ရမယ်လို့ဒီလိုပြောတာ
ဒေါသရှိမရှိကြည့်အောင်သိအောင်လုပ်ရမယ်မောဟတွေရှိမရှိသိအောင်လုပ်ရမယ်အဲ့ဒါလို့သိအောင်လုပ်ရမှာပထမသိလာတဲ့အခါမှာအဖြေထွက်လာတဲ့အခါမှာငါစိတ်ထဲမှာလောဘလည်းရှိတယ်ဒေါသလည်းရှိတယ်မောဟလည်းရှိတယ်ဆိုရင်အဲ့ဒီလောဘဒေါသမောဟဆိုတဲ့စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားဖို့ကြိုးစားကြရမှာပဲဒါလောကသဘာဝကိုကြည့်လိုက်မယ်ဆိုလို့ရှိရင်လူတွေဟာကိုယ်ဝတ်တဲ့အဝတ်ကလေးကိုကြည့်ပြီးဘယ်နေရာဖြစ်ညစ်ပေနေတယ်ဘယ်နေရာဖြစ်ညစ်ပေမှုမရှိဘူးဆိုတာကြည့်ရတယ်ကြည့်တဲ့အခါမှာကိုယ်ဝတ်တဲ့အဝတ်ကလေးညစ်ပေနေတယ်ဆိုလို့ရှိရင်ဆေးကြောကြဖွတ်လျှော်ကြထို့တူပဲကိုယ်စိတ်ကလေးဟာညစ်နွမ်းနေသလားတန်ရှင်းနေသလားဆိုတာကိုယ့်ကိုအကဲခတ်ကြည့်ဖို့လိုအပ်တယ်လို့မြတ်စွာဘုရားကဒီလိုဆုံးမလာပါနော်အဲ့ဒါလို့ဆုံးမတဲ့အခါမှာအဖြေဆိုတာထွက်လာမှာပဲအဖြေဆိုတာထွက်လာညင်နွမ်းနေတဲ့အဝတ်တစ်ခုကိုဆက်လက်ပြီးအသုံးပြုနေမယ်ဆိုရင်နော်မိမိအတွက်ဇာမရေးလည်းထိခိုက်နိုင်တယ်လူမြင်သူမြင်မှလည်းအမြင်မတည့်ဘူးဖြစ်နိုင်တယ်ထို့တူပဲစိတ်ကလေးညင်နွမ်းနေတာကိုဆေးလျော်ဖွတ်လျှော်ခြင်းမလုပ်ဘဲနဲ့ဒီစိတ်ကိုလက်ခံထားမယ်ဆိုလို့ရှိရင်တော့သူတော်ကောင်းတွေရဲ့ကဲပြစ်တင်စရာဖြစ်လာမှာပဲစိတ်ညင်နွမ်းမှုဟာယုံညင်နွမ်းတာတဲ့ပို့ပြီးတော့ဆိုးတယ်လို့မြတ်စွာဘုရားဒီလိုဟောဒါကြောင့်မို့မဟာသတိပဋ္ဌာန်တုတ်မှာအရေးတကြီးမြတ်စွာဘုရားစိတ်တ ानु ပဒနာဆိုတာကိုထည့်သွင်းပြီးတော့ဟောတာကိုယ်စိတ်အခြေအနေတွေသိအောင်လူတိုင်းဟာကိုယ်စိတ်အခြေအနေသိအောင်အကဲခတ်ကြလေ့လာကြရမယ်သုံးသပ်ကြရမယ်သုံးသပ်ပြီးအဖြေထုတ်ပြီးတော့စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားဖို့ကြိုးစားရမယ်စိတ်ရဲ့သဘာဝကိုလေ့လာသုံးသပ်တာပဲဒါကြောင့်မို့ဣဒံပုရိစိတ်တမစာရိစာရိကံဆိုတာစိတ်ကိုသုံးသပ်ဆင်ခြင်မှုမလုပ်ခင်ကဒီစိတ်လေးဟာသူကြိုက်တယ်လို့သူကြိုက်တဲ့အာယုန်နဲ့ပျော်ပိုက်ပြီးတော့သွားလာလှုပ်ရှားပြီးအာယုန်တွေပေါ်မှာကျက်စားနေခဲ့တယ်ဆိုတာမိမိကိုယ်တိုင်အဖြစ်ထုတ်လို့ရတယ်ပေါ့ကိုယ်စိတ်လေးကိုထိန်းချုပ်မှုမရှိပဲလွတ်ထားလိုက်မယ်ဆိုလို့ရှိရင်စိတ်သွားတဲ့နောက်နှုတ်ပါလာတယ်စိတ်သွားတဲ့နောက်ကိုယ်ပါလာတယ်အဲဒီလိုဖြစ်လာလို့ရှိရင်စိတ်ကပြောချင်တာတွေစိတ်ထဲမှာပေါ်လာလို့ရှိရင်နှုတ်ကလိုက်ပြောတယ်လှုပ်ချင်တာတွေပေါ်လာတဲ့အခါမှာကိုယ်ဒီလက်ရောက်လိုက်လှုပ်တယ်အဲ့တော့စိတ်ထဲမှာပေါ်တဲ့အရာအလုံးကိုလိုက်ပြောရမှာလားလိုက်ပြီးတော့လှုပ်ရမှာလားလို့ဆိုလို့ရှိရင်နော်ဥပမာမယ်လူတယောက်ကိုမုန်းနေတဲ့စိတ်ပေါ်လာလို့ရိုက်ချင်နှက်ချင်လာတယ်ဆိုရင်သွားပြီးမုန်းတဲ့စိတ်နဲ့သွားရိုက်နှက်မယ်ဆိုပြဿနာတွေမတက်ပေဘူးလားနော်အဲ့ဒါကြောင့်မလို့စိတ်ထဲမှာဖြစ်တဲ့အတိုင်းပြောလို့လည်းမရဘူးလုပ်လို့လည်းမရဘူးစိတ်ထဲရှိတာကိုသွားပြောသွားလုပ်မယ်ဆိုလို့ရှိရင်ပြဿနာတွေမျိုးစုံတက်လာနိုင်တယ်ဆိုတာကိုယ်တိုင်လက်တွေ့ကျင့်သုံးကြည့်ခြင်းအပြင်သိနိုင်တာပေါ့ဒါကြောင့်မို့မြတ်စွာဘုရားကိုယ်စိတ်ကိုဆင်ញင်သုံးသပ်ဖို့ဟောတာစိတ်ကိုဆင်ញင်သုံးသပ်ပြီးတော့စိတ်ကလေးဟာပြုပြင်ပေးရမယ့်အနေအထားမျိုးရှိရင်ပြုပြင်ပေးရစိတ်မပြောနဲ့လောကမှာမိမိတို့ရဲ့သားငယ်သမီးငယ်လေးတွေတောင်မှပဲမိဘတွေကဆုံးမကြကြတယ်သွန်သင်ကြရတယ်ဟဲ့ဘယ်နေရာတော့မသွားကြနဲ့ဘယ်သူနဲ့တော့မပေါင်းနဲ့ဘယ်လိုစကားမျိုးမပြောနဲ့ဘယ်လို့မလုပ်နဲ့လို့ဆိုမိဘတွေကဆုံးမသွန်ရှောင်ရမှနဲ့ဆောင်ရမှဆိုတာအမြဲတမ်းတစ်ခုရှိတယ်ပေါ့ထို့တူပဲစိတ်ထဲမှာလည်းပဲမဖြစ်တဲ့နာတွေမဖြစ်ဖို့ဖြစ်တဲ့နာတွေဖြစ်ဖို့ဆိုတာဟာတဘာဝအတိုင်းပဲဆင်ញင်သုံးသပ်ပြီးတော့ကြည့်ကြရမှာဒါကဘုရားမြတ်စွာဟောကြားတဲ့နည်းစနစ်တစ်ခုပဲမြတ်စွာဘုရားရဲ့အဆုံးအမဟာ mind center တိချင်းလို့ခေါ်တဲ့အတိုင်းစိတ်ကိုဗဟိုပြုပြီးတော့ဆုံးမတာဒါကြောင့်မို့စိတ်ဟာအရာရာဥဆောင်နေတာဖြစ်သောကြောင့်တဲ့စိတ်ဟာပျက်စီးနေတဲ့စိတ်ကတစ်မျိုးကြည်လင်းနေတဲ့စိတ်ကတစ်မျိုးလောဘတွေဒေါသတွေမောဟတွေလွှမ်းမိုးထားလို့ရုပ်ပြက်ပုံပြက်ပန်းပြက်ဖြစ်နေတဲ့စိတ်နော်လောဘဒေါသမောဟတွေလွတ်ကင်းပြီးတော့မေတ္တာကရုဏာတွေလွှမ်းခြုံနေလို့
တန်ရှင်းစင်ကြယ်နေတဲ့စိတ်လို့ဆိုတာစိတ်အခြေအနေဟာနှမျိုးရှိတာပဲအဲ့ဒီလိုနှမျိုးရှိတဲ့အခါမှာဒီလောဘဒေါသမောဟတွေဖြစ်စည်းထားလို့ပုံပြက်ပန်းပြက်ဖြစ်နေတဲ့စိတ်ဆိုတာကိုပဋုဋ္ဌစိတ်လို့ခေါ်တယ်အဲ့ဒီပဋုဋ္ဌစိတ်လို့ခေါ်တဲ့ပျက်စီးနေတဲ့စိတ်နဲ့မနတစေပဋုဋ္ဌေနဘာတတိဝါကရောတိဝါပြောလိုက်မယ်တစုံတစ်ခုကိုလှုပ်လိုက်မယ်ဆိုလို့ရှိရင်တဲ့ဘာဖြစ်လာတတောနံဒုက္ခမနွေတိအဲ့ဒီလိုမိမိစိတ်ပျက်စီးနေတဲ့စိတ်နဲ့ပြောလိုက်ခြင်းလှုပ်လိုက်ခြင်းကြောင့်ပြဿနာတွေနောက်ဆက်တွဲလိုက်လာမှာဖြစ်တယ်လို့မြတ်စွာဘုရားဒီလိုဟောတာနောက်တစ်ခုမိမိရဲ့စိတ်ကလေးမှာကောင်းမြတ်တဲ့အရေးချင်းတွေတရားတွေနဲ့လွှမ်းမိုးထားတယ်တတိတွေပညာတွေနဲ့လွှမ်းမိုးနေတယ်သို့မဟုတ်အလောဘဆိုတဲ့ဒီလောဘကိုဖယ်ရှားနိုင်တဲ့သဘာဝတရားတွေလွှမ်းမိုးထားတယ်အဒေါသလို့ခေါ်တဲ့မေတ္တာစေရနာတွေလွှမ်းမိုးနေတယ်အဲ့ဒီကောင်းမြတ်တဲ့သဘာဝတရားတွေလွှမ်းမိုးထားတဲ့စိတ်ကလေးကိုပတဏစိတ်တကြည်လင်းနေတဲ့အပြစ်ကင်းတဲ့စိတ်လို့ခေါ်တာတရားရှိပြီကောင်းမြတ်တဲ့အတွေ့အကြံတွေရှိပြီဆိုရင်အများကောင်းကျိုးဖြစ်ပေါ်အောင်သူကကုညီတယ်ဆောင်းလျှောက်တယ်အများအကျိုးဆောင်ရွက်တယ်ဖရာဝဲတွေကျင့်ပလို့ဖရာရဲ့မြတ်စွာဘုရားကိုပူဇော်တယ်လှူဒန်းကြတယ်တရားဓမ္မထိုင်ကြတယ်တရားကျင့်ကြတယ်ကောင်းတဲ့အလုပ်တွေကိုလုပ်လာတယ်ဆိုတဲ့စိတ်ဟာတာမန်စိတ်မဟုတ်ဘူးတရားလွှမ်းခြုံထားတဲ့စိတ်အလောဘလို့ဆိုတဲ့ဒီကုသိုလ်တရားလွှမ်းခြုံထားတဲ့စိတ်အာရောဓလို့ဆိုတဲ့မေတ္တာစေရနာလွှမ်းခြုံထားတဲ့စိတ်မျိုးအမောဟလို့ဆိုတဲ့အသိပညာလွှမ်းခြုံထားတဲ့စိတ်မျိုးသာဖြစ်တယ်အဲ့ဒီစိတ်မျိုးဟာပတဏကြည်လင်းနေတဲ့စိတ်ပတဏစိတ်ဓာတ်ကြည်လင်းနေတဲ့စိတ်ပဲအဲ့ဒါကိုမြတ်စွာဘုရားကမနတာစေပတဏေနဘာတတိဝါကရောတိဝါအဲ့ဒီလိုကြည်လင်းနေတဲ့စိတ်ကလေးနဲ့ပြောလိုက်မယ်ဆိုလိုက်မယ်ဟုတ်တယ်လေတကယ်ကိုစိတ်ထားကြည်လင်းနေပြီးတော့ပြောမယ်ဆိုရင်လည်းကောင်းတဲ့စကားပဲပြောတယ်လုပ်တယ်ဆိုရင်လည်းကောင်းတဲ့အလုပ်ကောင်းတယ်ဆိုတာအများအကျိုးဖြစ်ဖို့လုပ်တဲ့အလုပ်မျိုးအကောင်းလို့ပြောတယ်ဘယ်သူကမှမထိခိုက်ဘူးဘယ်သူကမှမနစ်နာစေဘူးအားလုံးချမ်းသာဖို့အားလုံးပျော်ရွှင်ဖို့ဖြစ်တဲ့အလုပ်တွေကောင်းတဲ့အလုပ်တွေစကားပြောလို့ရှိရင်ကောင်းတဲ့အကျိုးရှိတဲ့စကားတွေကိုပြောလာတယ်အဲ့ဒါကြောင့်မလို့ကြည်လင်တဲ့စိတ်နဲ့ပြောလိုက်မယ်လုပ်လိုက်မယ်ဆိုလို့ရှိရင်တတောနံဒုက္ခမနွေတိအဲ့ဒီနောက်ဟာကောင်းရချမ်းသာဒုက္ခတွေဆိုတာလိုက်ပါလာမှာဖြစ်တယ်လို့မြတ်စွာဘုရားကစိတ်ကိုဗဟုပြုပြီးတော့ဒီလိုဆုံးမတယ်အဲ့ဒါကြောင့်မလို့စိတ်ဓာနုပဒနာအရာကိုယ်စိတ်လေးကိုအမြဲတမ်းဆန်းစစ်နေဖို့လိုအပ်တယ်ကိုယ်စိတ်လေးကိုမျက်နာကိုမှန်ကြည့်ပြီးတော့ပြင်တယ်လို့ပဲကိုယ်စိတ်ကိုဉာဏ်နဲ့သိပြီးတော့ပြင်းနေကြမှာဖြစ်တယ်ဒါကမြတ်စွာဘုရားရဲ့အဆုံးအမအရာလုပ်နေရတယ်အဲ့ဒီလိုကိုယ်စိတ်လေးကိုဆင်ញင်သုံးသပ်ပြီးတော့ကြည့်ရှုနေခြင်းဒီပင်လေကမ္မထာတရားအားထုတ်တယ်လို့လည်းဒီပိုင်းကပြောလို့ရတယ်ပေါ့ကမ္မထာအားထုတ်တယ်ဆိုတာထိုင်ပြီးတော့နေလိုက်ထိုင်နေလိုက်ပြီးတော့အေးမနေ့မိုးလင်းကနေညနေထိငါဘယ်နှခါစိတ်ဆိုးတယ်လဲငါစိတ်ထဲမှာဖြစ်သလားငါစိတ်ထဲမှာအမှန်မသိတဲ့မောဟတွေဖြစ်သလားမာနတွေဖြစ်သလားအိတ်တာတွေဖြစ်သလားမစ္စရိယာတွေဖြစ်သလားဆိုတဲ့မကောင်းတဲ့သဘာဝတရားတွေဖြစ်မဖြစ်ဆင်ញင်သုံးသပ်ကြည့်ရအောင်တစ်ဖက်ကလည်းငါစိတ်ထဲမှာအလောဘလို့ခေါ်တဲ့လောဘကိုဖယ်ရှားနိုင်ပြီးတော့အများပေါ်မှာရရောတဲ့ကိုယ်ပစ္စည်းကိုစွန့်လွတ်နိုင်တဲ့သဘာဝတရားတွေဖြစ်သလားအဒေါသလို့ဆိုရဲအများပေါ်မှာအကျိုးလိုလားတဲ့မေတ္တာတရားတွေဖြစ်သလားအမောဟလို့ခေါ်တဲ့အမှန်ကန်စဉ်းစားတဲ့ပညာတွေဖြစ်သလားတရားလို့ခေါ်တဲ့ယုံကြည်မှုတွေငါတဏ္ဍာမှာဖြစ်သလားတတိလို့ခေါ်တဲ့သဘာဝတရားတွေပေါ်မှာအမှတ်ရနေမှုဖြစ်သလားလို့ဆိုတာကိုယ့်ကိုဆန်းစစ်ကြည့်ခြင်းဟာကမ္မထာအလုပ်အားထုတ်ခြင်းတစ်မျိုးပဲပေါ့အဲ့ဒီလိုအားထုတ်ခြင်းကပို့ပြီးတော့အကျိုးထိရောက်စေနိုင်တယ်ပေါ့အဲ့ဒီလိုမိမိစိတ်လေးကိုသုံးသပ်ဆင်ခြင်ကြည့်နေခြင်းအပြင်မိမိစိတ်ရဲ့သဘာဝကိုပို့ပြီးတော့သိလာတဲ့အခါမှာ
မကောင်းတဲ့စိတ်အခြေအနေတွေဆိုလို့ရှိရင်မဖြစ်အောင်ထိမ့်သိမ်းလာတယ်ကောင်းတဲ့စိတ်အခြေအနေတွေကိုတိုးတက်လာအောင်ကြိုးစားအားထုတ်လာဘာဝနာဆိုတာကောင်းတဲ့အခြေအနေတွေမဖြစ်သေးလို့ရှိရင်ဖြစ်အောင်လုပ်တာနဲ့ဖြစ်လာလို့ရှိရင်တိုးပွားလာအောင်ကြိုးစားတာကိုဘာဝနာလို့ခေါ်တာပဲဘာဝနာဆိုတာဖြစ်စေခြင်းနဲ့ပွားစေခြင်းဘာတွေကိုဖြစ်စေတာတော့ကောင်းတဲ့သဘာဝတရားတွေဖြစ်စေတယ်ကောင်းတဲ့သဘာဝတရားတွေဆိုတာတတိတွေတိုးတက်စေတယ်ပညာတွေတိုးတက်စေတယ်တမာတိတွေတိုးတက်စေတယ်ဒီဟာကိုကောင်းတဲ့သဘာဝအဲ့ဒီကောင်းတဲ့သဘာဝတွေမိမိတဏ္ဍာမှာဖြစ်စေပြီးတိုးတက်လာလှုပ်ခြင်းဟာဘာဝနာအလုပ်ပဲလို့ဒီလိုပြောကြအဲ့ဒါလို့ဘာဝနာအလုပ်မှာအာယုန်တစ်ခုကိုအာယုန်ပြုတ်ပြီးတော့လှုပ်ကြဖြစ်တယ်အာယုန်ပြုတ်တဲ့အခါမှာတခြားအာယုန်တွေမရှာခြင်းနေကိုယ်စိတ်လေးကိုကိုယ်အာယုန်ပြုတ်ပြီးတော့ကိုယ်စိတ်အခြေအနေဆင်ញင်သုံးသပ်နေခြင်းဟာလည်းပဲကမ္မထာလို့အထောက်နေခြင်းပဲဖြစ်တယ်ဟောအဲ့ဒါလို့ဆင်ញင်သုံးသပ်မှုမပြုတ်ဘူးဆိုလို့ရှိရင်စိတ်အခြေအနေတစ်ခုမကောင်းတဲ့စိတ်အခြေအနေတစ်ခုကြောင့်မကောင်းတဲ့အလုပ်တွေလုပ်မိသွားပြီဆိုလို့ရှိရင်တော့တဏှာမှာကိုကျိုးနေတဲ့ဆင်းရဲဒုက္ခတွေဖြစ်ပေါ်ပြီးတော့လာတတ်တယ်ပေါ့ဒါကြောင့်မို့ဒါနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကစိတ်နဲ့ပတ်သက်ပြီးတော့ဟောကြားထားတဲ့ဒေသနာတော်တွေမြောက်များစွာတဲ့မှာဝဋ္ဌသုတ်တံမှာဘယ်လိုဟောတော်လို့ဆိုရင်စိတ်တွေတန်ခိလိဋ္ဌိဒုက္ခတိပါတိကင်္ခာစိတ်တွေတန်ခိလိဋ္ဌိမိမိစိတ်ကလေးဟာလောဘဒေါသမောဟတွေနဲ့ညှဉ်းနှွမ်းနေမယ်ဆိုရင်ဒုက္ခတိပါတိကင်္ခာမကောင်းတဲ့အလားလာပဲမျောလင့်စရာရှိတယ်အေးလူတွေရဲ့စိတ်မှာလောဘဒေါသဆိုတာတွေနဲ့လွှမ်းမိုးပြီးတော့နေမယ်ဆိုလို့ရှိရင်တော့ဖြစ်ပေါ်လာမဲ့အကျိုးတရားတွေဟာအကောင်းကိုမျှော်လို့မရဘူးအဆိုးပဲမျှော်လို့ရဒီဘဝမှာလည်းအခြေအနေမကောင်းဘူးဒီဘဝကသေဆုံးသွားလို့နောက်ဘဝမှာဆိုတာလည်းအခြေအနေကောင်းကိုမျှော်လင့်စရာမရှိဘူးဒုက္ခတိဆိုတာဒုက္ခတဂတိဆင်းရဲရဲ့တရားဘုံဘဝဆိုလဲဆင်းရဲတဲ့ဘုံဘဝရောက်သွားနိုင်တယ်အခြေအနေတစ်ခုဆိုလို့ရှိရင်လည်းဆင်းရဲတဲ့အခြေအနေတစ်ခုဖြစ်ပေါ်စေနိုင်တယ်ဒါကြောင့်မို့မြတ်စွာဘုရားကဒီစကားလေးတူတူလေးပဲဟောတာစိတ်တွေတန်ခိလိဋ္ဌိစိတ်တွေညှဉ်းနှွမ်းနေမယ်ဆိုရင်ဘာတွေနဲ့ညှဉ်းနှွမ်းတာတော့လောဘဖြစ်ရင်လည်းစိတ်ညှဉ်းနှွမ်းတယ်လို့ခေါ်တယ်ဒေါသဖြစ်လို့ရှိရင်လည်းစိတ်ညှဉ်းနှွမ်းတယ်လို့ခေါ်တယ်မောဟဖြစ်လို့ရှိရင်လည်းစိတ်ညှဉ်းနှွမ်းတယ်လို့ခေါ်တယ်တစုံတစ်ယောက်မိမိနဲ့ရှင်ပြိုင်အလုပ်လုပ်တဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့ตาသွားလို့ရှိရင်မနာလို့ဖြစ်တာလဲညှဉ်းနှွမ်းတယ်လို့ခေါ်တယ်ကိုအောင်မြင်ကြီးပွားတယ်လို့သူများကိုအောင်မြင်ကြီးပွားစေမှုမရှိဘူးဆိုတဲ့စိတ်ဟာလည်းပဲညှဉ်းနှွမ်းတဲ့စိတ်လို့ဒီလိုခေါ်တာပေါ့အဲ့ဒီညှဉ်းနှွမ်းစေတဲ့အရာတွေကိုယ်စိတ်ထဲမှာရှိနေပြီဆိုလို့ရှိရင်စိတ်ညှဉ်းနှွမ်းနေတဲ့ပုဂ္ဂိုလ်တယောက်ဟာအပြောဆိုကလည်းအန္တရာယ်ရှိတဲ့အပြောမျိုးပြောတယ်အလုတ်ကလည်းပဲပြဿနာတက်မဲ့အလုပ်မျိုးကိုလုပ်တယ်အဲ့ဒီအပြောအလုတ်ကြောင့်ဘာဖြစ်လာလဲဆိုရင်အခြေအနေဆိုးတဲ့ရင်ဆိုင်နိုင်ရတယ်အလားလာမကောင်းဘူးလို့ဒီလိုပြောတာဟောနောက်တစ်ခါတစ်ဖက်ကနေကြည့်တော့မြတ်စွာဘုရားစိတ်တွေဝိတုဒ္ဓိသူဂတိပါတိကင်္ခာစိတ်တွေမိမိရဲ့စိတ်ကလေးဟာဝိတုဒ္ဓိစင်ကြယ်တန်ရှင်းနေမယ်ဆိုလို့ရှိရင်သူဂတိကောင်းမြတ်တဲ့အလားအလာကိုပါတိကင်္ခာမျှော်လင့်ရတယ်သူဂတိဆိုတာဘုံဘဝနဲ့ပြောရင်လူပြည်နတ်ပြည်ဟာသူဂတိတနည်းအားဖြင့်ပြောမယ်ဆိုရင်ဒုက္ခတဂတိဒုက္ခသူဂတိဒုက္ခရဲ့တရားပြဿနာမရှိဘူးဖြူစင်တဲ့စိတ်စင်ကြဲနေတဲ့စိတ်ကလေးနဲ့ပြောလိုက်ဆိုလိုက်လို့ရှိရင်ဘာပြဿနာမှမတက်ဖဲနဲ့ကောင်းကျိုးချမ်းသာတွေသာမျှော်လင့်နိုင်တယ်လို့ဒီလိုဝဋ္ဌသုတ်မှာမြတ်စွာဘုရားဟောပြီးတော့စိတ်ရဲ့အညစ်အကြေးဆိုတာတွေကိုထုတ်ဖော်ပြီးထိုစိတ်ရဲ့အညစ်အကြေးတွေကိုရှင်းလင်းသုတ်သင်ဖို့မြတ်စွာဘုရားကဒီလိုအဲ့တော့စိတ်ဆိုတာဆုံးမဖို့လွယ်သလားလို့ဆိုမလွယ်ဘူးဘာဖြစ်လို့မလွယ်သလဲဆိုရင်ပါပတ္တမိရမတိမနောလို့ဆိုတဲ့အတိုင်းစိတ်ကလေးဟာအာယုန်တွေနဲ့အာယုန်တွေပေါ်မှာလွင်ပါပြီးတော့ချက်စားနေကြဖြစ်လို့လောဘနဲ့တွဲတယ်ဒေါသနဲ့တွဲတယ်မောဟနဲ့တွဲတယ်အတွဲများတာနဲ့သွားပြီးတော့စိတ်ကလေးဟာဆုံးမဖို့ခက်ခဲတဲ့မိဘစကားနားမထောင်တဲ့ကလေးစိုးလေးလိုပဲမိမိရဲ့စိတ်ကလေးဟာ
လွတ်ထားမယ်ဆိုလို့ရှိရင်အချိန်ကြီးဆိုးဝါးတဲ့အနေအထားမျိုးကိုရောက်သွားတယ်ဆုံးမရခက်တဲ့သဘောတရားစိတ်ကလေးဆုံးမရခက်တယ်တဲ့အဲ့ဒီလိုကိုယ်စိတ်ကိုမနိုင်လို့ဆုံးမရခက်လို့လောကမှာပြဿနာတက်တယ်ဆိုတာလေစိတ်ကြောင့်ပြဿနာတက်နေကြတာပဲကြီးပွားတိုးတက်သွားတယ်ဆိုတာလေစိတ်ကြောင့်ကြီးပွားတိုးတက်သွားကြတာအဲ့ဒီသဘာဝတွေကိုဆင်ញင်စဉ်းစားပြီးတော့မြတ်စွာဘုရားဟောတဲ့အတိုင်းဘုန်းကြီးတို့တွေကြိုးစားအားထုတ်ကြအောင်ဒါကြောင့်မို့တာနုတာမဏိဝတ္ထုမှာစိတ်လေးအခြေအနေကိုဆင်ញင်သုံးသပ်တဲ့အခါမှာဣဒံပုရိစိတ်တမစာရိစာရိကံယေနိစ္စကံယထကာမံယထာတုကံသူကြိုက်တယ်လို့ကြိုက်တဲ့နေရာမှာဒီစိတ်ကလေးဟာရှေးတုန်းကလှည့်လည်သွားလာနေခဲ့တယ်လွတ်ထားတဲ့အချိန်တုန်းကသူရိုင်းနေတိုင်းရိုင်းနေတယ်လို့ပြောတာတောထဲမှာရှိတဲ့ဆင်ရိုင်းလိုပဲစိတ်ကလေးကလည်းရိုင်းနေတယ်ရိုင်းနေတယ်အဲ့ဒီရိုင်းနေတယ်ရိုင်းနေတဲ့စိတ်ကလေးကိုဒီတိုင်းလွတ်မထားနဲ့တဲ့မြတ်စွာဘုရားတတိသဟံနိကေတာမိယောနိတော်အမှန်ကန်ဆင်ញင်စဉ်းစားနိုင်တဲ့အသိပညာဖြင့်အဲ့ဒီရိုင်းဆိုင်နေတဲ့စိတ်ကလေးကိုနှိပ်ကွက်ပါလို့ဒီလိုပြောတာရှင်ကျေးနေတဲ့စိတ်ကလေးဖြစ်လာအောင်နှိပ်ကွက်ပေးရဆိုးနေတဲ့ကလေးလေးကိုလိမ္မာရင်ကျေးအောင်ဆရာသမားတွေမိဘတွေကဆုံးမကြလောကလူတွေကကြည့်ကြတယ်လေရိုင်းတဲ့နွားကိုရင်အောင်ဆုံးမတယ်တောထဲကဆင်ရိုင်းတွေဖမ်းပြီးတော့ရင်အောင်ဆုံးမကြတယ်သို့တော့မိမိစိတ်ကလေးကိုရင်အောင်ဆုံးမဖို့ကြတော့ခက်ခဲနေတတ်ကြတယ်ပေါ့အဲ့ဒါကိုယ်စိတ်လေးကိုကိုယ်ဆုံးမဖို့ဟာပိုအရေးကြီးတယ်အဲ့ဒီအဓိပ္ပာယ်နဲ့ပြောတာတတိသဟံနိကေတာမိယောနိဣဇာယနေ့ယခုအဟံငါဟာယောနိတော်မှန်ကန်တဲ့အသိပညာနဲ့ပညာနဲ့တန်ထူစိတ်ရိုင်းကိုနိကေတာမိနှိပ်ကွက်မယ်ဆုံးမမယ်ကိုမသွားစေခြင်းတဲ့စီကိုမသွားရအောင်ကိုမပေါင်းစေခြင်းတဲ့သဘာဝတရားတွေနဲ့မတွဲမိအောင်စိတ်ကလေးကိုနှိပ်ကွက်ပြီးတော့လိမ္မာရင်ကြည့်အောင်ဆုံးမရမယ်တဲ့အဲ့ဒါကိုဥပမာအနေနဲ့ဟောတဲ့အခါကျတော့ဟတ္ထိပဗိနံဝိယအင်္ဂုတ္တကဟောရိုင်းနေတဲ့ဆင်ရိုင်းကြီးကိုချွန်းကင်ပြီးတော့ဆင်ဥစကြီးဟာမိမိခိုင်းတာကိုလုပ်ပြီးလိမ္မာရင်ကျေးတဲ့ဆင်ဖြစ်အောင်နော်လေ့ကျင့်ပေးတယ်လို့ပဲဒါကြောင့်မို့ရှင်းပညာရှိတွေဟာစိတ်ဆင်ရိုင်းလို့ဒီလိုနာမည်သုံးထားတယ်စိတ်ကလေးဟာမုံယိုးနေတဲ့ဆင်ကြီးဒီရိုင်းတတ်တယ်လို့ပဲစိတ်ဟာလည်းပဲရိုင်းဆိုင်တတ်တယ်ပေါ့စိတ်ရိုင်းဆိုင်မှုကြောင့်ဂျာနယ်တွေတဲ့သတင်းစာတွေထဲမှာဖတ်ကြည့်ပေါ့စိတ်ရိုင်းဝင်လာပြီဆိုလို့ရှိရင်လောကမှာအမှုတွေဖြစ်တယ်ဆိုတာစိတ်ရိုင်းဝင်လို့ဖြစ်သွားတာပဲလေဘယ်ကိစ္စပဲဖြစ်ဖြစ်ဒီမဖြစ်တဲ့နာတွေဖြစ်ပြီဆိုလို့ရှိရင်မိမိရဲ့စိတ်ဆင်ရိုင်းကိုမထိန်ကွက်နိုင်လို့ဒီလိုဖြစ်ကြအဲ့ဒါကြောင့်မလို့အဲ့ဒီစိတ်ဆင်ရိုင်းလေးကိုပညာဆိုတဲ့ချွန်းနဲ့အုပ်ပြီးတော့သုံးသပ်ရမယ်ဆင်ခြင်ရမယ်ကိုယ့်ကိုမိမိစိတ်ထဲမှာဒီဒုစရိုက်တွေနဲ့ပတ်သက်လာတဲ့အခါမှာဒေါသဖြစ်လို့တစ်ဖက်သားသို့မဟုတ်တရားဝါတကောင်ကိုတတ်ဖို့စိတ်ထဲမှာဖြစ်ပေါ်လာတယ်ဆိုလို့ရှိရင်နှိပ်ကွက်ရမယ်ကိုယ်စိတ်လေးကိုသူများအသက်တတ်ခြင်းဟာမကောင်းတဲ့အကုသိုလ်တစ်ခုဖြစ်တယ်အဲ့ဒီအကုသိုလ်မှုပြစ်မှုကိုကျွလွန်လို့ရှိရင်မင်းအသက်ကလေးတတ်တဲ့လူပေါ်လာလိမ့်မယ်လို့ကိုယ်စိတ်လေးကိုနှလုံးသွင်းတရားဆင်ញင်ပြီးတော့စိတ်ကိုယဉ်ကျေးအောင်ထိန်းချုပ်နိုင်ရမယ်လို့ဒီလိုဆိုတာပေါ့သူများပစ္စည်းကိုလိုချင်တဲ့စိတ်ပေါ်လာလို့ရှိရင်မင်းပစ္စည်းကိုသူများယူမယ်ဆိုရင်မင်းဘယ်လိုနေမလဲသူများပစ္စည်းဆိုတာမယူသင့်ဘူးလို့ကိုယ်စိတ်လေးကိုဆင်ញင်သုံးသပ်ပြီးတော့နှိပ်ကွက်ကြအောင်အဲ့ဒီလိုဒုစရိုက်တရားတွေနဲ့ပတ်သက်ပြီးတော့ကိုချင်းစာတဲ့တရားကိုရှေ့တန်းတင်ထားပြီးတော့ကိုယ်စိတ်ကိုနှိပ်ကွက်ဆင်ញင်ပေးရမယ်နှိပ်ကွက်ပေးတာအဲ့ဒီလိုနှိပ်ကွက်ထားကိုပဲစိတ်ဆင်ရိုင်းကိုပညာနဲ့ချွန်းအောင်တယ်လို့ဒီလိုဆိုတာပေါ့နော်အဲ့ဒီလိုလုံနိုင်လို့ရှိရင်ကိုယ့်ကိုလေ့ကျင့်ကြည့်လို့မကောင်းတဲ့ဘက်စိတ်ရောက်တာနဲ့တပြိုင်နက်အဲ့ဒီစိတ်လေးကိုတတိထားပြီးတော့မကောင်းတဲ့ဘက်ရောက်သွားတဲ့စိတ်ကိုကောင်းတဲ့ဘက်ရောက်အောင်လေ့ကျင့်ပြီးတော့ပ
သွေးဆောင်ခေါ်ပေးရမယ်စိတ်ဆိုတာချင်းချောက်တန်ချင်းချောက်ရတယ်ကိုယ့်ဘာကိုချင်းချောက်ပြီးတော့လိမ္မာယဉ်ကျေးအောင်လုပ်ကြအဲ့ဒီလိမ္မာယဉ်ကျေးအောင်လုပ်တဲ့နည်းတွေအမျိုးစုံပဲနော်အနုနည်းနဲ့လောက်ရတာရှိတယ်အကျမ်းနည်းနဲ့လောက်ရတာရှိတယ်အနုနည်းနဲ့လုပ်တဲ့အခါမှာဒီစိတ်တွေဒီလိုဖြစ်နေလို့ရှိရင်တန်တရားမှာဆင်းရဲဒုက္ခတွေနဲ့ကြုံရလိမ့်မယ်တရားတွေလောကမှာဆင်းရဲဒုက္ခကြုံနေတာဒီစိတ်မျိုးတွေကိုမထိန်လို့ကြုံနေတာပဲငါလည်းမထိန်နိုင်ဘူးဆိုရင်ဒီစိတ်မျိုးတွေနဲ့ကြုံရလိမ့်မယ်လို့ကိုယ်စိတ်လေးကိုမကောင်းတဲ့အာယုံကနေပြီးတော့နောက်ဆုတ်သွားအောင်မိမိရဲ့အသိဉာဏ်ရှိသည့်အားလျော်စွာကြိုးစားပြီးတော့ဟန်တားရမယ်ကောင်းတဲ့ဘက်ကနေကြည့်ပြီးတော့ဆုံးမတဲ့အခါကျတော့လောကမှာလူချင်းတူပေမဲ့လို့ကြည်တချို့လူတွေဟာချမ်းသာကြတယ်ကြွယ်ဝကြတယ်ပစ္စည်းဥစ္စာတွေသုံးနိုင်ကြတယ်ရုပ်အဆင့်တွေကလည်းကြည်လင်ကြတယ်ပညာတွေလည်းတတ်ကြတယ်အဲ့ဒါဟာစိတ်အခြေအနေသူတို့ကောင်းခဲ့လို့ဒီဘဝမှာလည်းစိတ်ကောင်းနှလုံးကောင်းရှိကြလို့ဒီလိုကြီးပွားတိုးတက်နေကြတာဖြစ်တယ်ငါဟာအဲ့ဒါလို့စိတ်ကောင်းနှလုံးကောင်းမမွေးဘူးဆိုလို့ရှိရင်သူတို့လိုကြွယ်ဝချမ်းသာပြီးတော့ပညာတတ်တဲ့ပုဂ္ဂိုလ်မျိုးဖြစ်မှာမဟုတ်ဘူးလို့ကိုယ်စိတ်ကိုဖြောင်းပြသိမ့်သွင်းပြီးတော့နှိပ်ကွက်ဆုံးမရတာလို့ဒီလိုဆိုတာပေါ့နော်ဘယ်နည်းနဲ့ဖြစ်ဖြစ်လမ်းမှန်ပေါ်ရောက်လာအောင်ကြိုးစားပြီးတော့တင်ပေးရတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဒီတန်ရုပ်ပါဠိတော်ထဲမှာနတ်သားတယောက်ကမြတ်စွာဘုရားကိုလာပြီးတော့လျှောက်တဲ့စကားလေးရှိတယ်အင်တမမှတ်သားစရာကောင်းတယ်နတ်သားတယောက်ကသူ့ရဲ့အထင်သူ့ရဲ့အတွေးတိုင်မြတ်စွာဘုရားကိုဘယ်လိုလာလျှောက်တုံးဆုံးလို့ရှိရင်သူကယတောယတောမနောနိဝါရေနဒုက္ခမေတိနံတတော်သူပြောချင်တာကတော့ဒုက္ခမရောက်အောင်စိတ်ကိုဘယ်မှမသွားစေရဘူးတားမြစ်ရမယ်စိတ်ကိုအာယုံကိုမသွားစေရဘူးနော်စိတ်ကိုထိန်းချုပ်ရမယ်လို့သူကဒီလိုပြောတယ်ယတောမတော်နိဝါရီဘယ်လိုအတွေးသူဟာကကောင်းတဲ့အတွေးဖြစ်ဖြစ်ဆိုးတဲ့အတွေးဖြစ်ဖြစ်ဘယ်ကိုမှမသွားစေနဲ့ကိုယ်စိတ်လေးကိုထိန်းချုပ်အဲ့ဒီလိုထိန်းချုပ်နိုင်လို့ရှိရင်တဲ့ဆင်းရဲဒုက္ခဘယ်တော့မှမကြုံနိုင်ဘူးချမ်းသာဒုက္ခရနိုင်တယ်လို့ဒီလိုပြောတယ်အဲ့ဒီလိုပြောပြီးသူကဘာလျှောက်ပြန်လို့ဆိုတတပ္ပတောမနောနိဝါရေအာယုံအားလုံးကစိတ်ကိုတားရမယ်မသွားစေနဲ့ဘယ်ကောမှမသွားစေနဲ့စိတ်လေးကိုထိန်းချုပ်ရဒီလိုဆိုတယ်တတပ္ပတောဒုက္ခပမုစ္စတိအဲ့ဒီလိုအာယုံအားလုံးကနေပြီးစိတ်ကိုထုံးချုပ်လိုက်မယ်ဆိုရင်ဒုက္ခခတ်တဲ့ငြိမ်းသွားမှာပဲလို့ဒီအဓိပ္ပာယ်နဲ့ပြောတဲ့အခါကျတော့မြတ်စွာဘုရားကသူ့ကိုမှန်ကန်တဲ့အတွေးမြင်ရအောင်မြတ်စွာဘုရားကဖြောင့်ပေးတယ်မြတ်စွာဘုရားကဘယ်လိုဖြောင့်ပေးတုံးဆိုတော့နတ်တပ္ပတောမနောနိဝါရေတဲ့စိတ်ဆိုတာအာယုံအားလုံးကတားမြစ်เสียမလိုဘူးတဲ့မတားမြစ်ရဆိုပါစို့စိတ်ဆိုတဲ့နေရာမှာတရားတရားနဲ့ဖြစ်ပေါ်လာတဲ့စိတ်ကလေးတရားစိတ်ကလေးဝင်သွားလာပြီဆိုရင်လှူခြင်းနဲ့တန်းခြင်းနဲ့ဘုရားရှိခိုးခြင်းနဲ့ဘုရားကိုအာရုံပြုခြင်းနဲ့ကုသိုလ်ကောင်းမှုတွေလုပ်ခြင်းနဲ့အဲ့ဒီလိုလုပ်ခြင်းတဲ့စိတ်လေးဟာတရားဆွမ်းဆောင်လာလို့ရှိရင်ကောင်းတဲ့စိတ်အခြေအနေလေးတွေပေါ်လာလို့ရှိရင်အဲ့ဒါကိုသွားမဟန်တားလိမ့်နဲ့တဲ့မဟန်တားရဘူးတဲ့အဲ့ဒါမျိုးကြအဲ့ဒါလို့မဟုတ်ဘဲနဲ့မကောင်းတဲ့ဒုစရိုက်တွေလုပ်ဖို့စိတ်ကြံစည်လာတယ်နော်ခိုးဖို့ဝက်ဖို့ကြံစည်လာတယ်လူရက်ဖို့ကြံစည်လာတယ်ဆိုရင်တော့တားရမယ်ကိုယ်စိတ်တွေဆိုလိုတာကသူစရိုက်ဘက်ကိုသွားတဲ့စိတ်မျိုးကိုမတားရဘူးဒုစရိုက်ဘက်ကိုသွားတဲ့စိတ်မျိုးကိုသာတားရမယ်မကောင်းတဲ့အာယုံဘက်ကိုသွားမယ်ဆိုရင်တားကောင်းတဲ့အာယုံဘက်ကောင်းတဲ့အလုပ်ဘက်ကိုသွားလို့ရှိရင်မတားနဲ့ဒီလိုပြောလို့မြတ်စွာဘုရားဒီလိုခေါ်တယ်ဒါမို့နတ်တပ္ပတောမနောနိဝါရီတပ္ပတောအရာခတ်သိမ့်မှမနောစိတ်ကိုနနိဝါရီမတားမြစ်ပါနဲ့တားမြစ်ဖို့မလိုဘူးတဲ့နမနောတန်တတ္တမာဂတံစိတ်ဆိုတာတခါတခါတတိတွေလွှမ်းမိုးထားသည့်အတွက်ကြောင့်မျက်စိကမြင်လို့အစင်းအာယုံပေါ်မှာလောဘမဖြစ်အောင်စောင့်စည်းတယ်နားကကြားတဲ့အသံပေါ်မှာလောဘမဖြစ်အောင်စောင့်စည်းတယ်ဒေါသမဖြစ်အောင်စောင့်စည်းတယ်
နှာခေါင်းကရတဲ့အနံ့ပေါ်လျှာကလဲရတဲ့အရသာပေါ်ခန္ဓာကိုယ်ကထိတွေ့ရတဲ့အထိအတွေ့တွေပေါ်မှာနော်လောဘမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်တယ်ဟောစက္ခုံတွေကိုထိမ့်သိမ်းဆောက်ရှောက်တယ်သောတိန်တွေခါနေတွေဇီဝိန်တွေကာယနေကိုယ်မျက်စိနာနာလျှာကိုယ်လို့ဆိုတဲ့ဒီဓာရတွေကဝင်လာတဲ့အာယုန်တွေပေါ်မှာလောဘဒေါသမောဟတွေမဖြစ်အောင်စောင့်စည်းတယ်စောင့်စည်းတယ်လောဘမဖြစ်เสียဘူးဒေါသမဖြစ်เสียဘူးမြင်တဲ့အာယုန်နဲ့ပတ်သက်ပြီးလောဘမဖြစ်เสียဘူးဒေါသမဖြစ်เสียဘူးကြားတဲ့အတန်နဲ့ပတ်သက်ပြီးလောဘမဖြစ်เสียဘူးဒေါသမဖြစ်เสียဘူးနာနဲ့အနတ်နဲ့နမ်းရှူရတဲ့အနတ်နဲ့ပတ်သက်ပြီးလောဘမဖြစ်အောင်ဒေါသမဖြစ်အောင်လျှာနဲ့ထိတွေ့ရတဲ့အရာသာပေါ်မှာလဲလောဘမဖြစ်ရအောင်ဒေါသမဖြစ်ရအောင်ကိုယ်ကာယပေါ်မှာထိလာတဲ့အတိအတွေ့အာယုန်နဲ့ပတ်သက်ပြီးလောဘမဖြစ်အောင်ဒေါသမဖြစ်အောင်စောင့်စည်းတဲ့စိတ်မျိုးတဲ့ဟုတ်တာပေါ့ကပ္ပဋ္ဌာန်းနှလုံးသွင်းပြီးတော့တမာရီတရားတွေရလာတယ်ပညာတွေဖြစ်လာတယ်ဆိုရင်အဲ့ဒီစိတ်မျိုးကိုသွားဟန်တာလို့ပဲဖြစ်မလဲနော်ကောင်းတဲ့အာယုန်တွေနဲ့ရှင်တွဲပြီးတော့ကြည်နုပွယ်အာရဝယ်ငြိမ်းချမ်းနေတဲ့စိတ်ဓာတ်မျိုးကိုသွားပြီးတော့မတားမြစ်ပါနဲ့မြတ်စွာဘုရားနာမနောတန်ယတ္တမာဂတံတန်ယတ္တစောင့်စည်းတဲ့အနေအထားတစ်ခုသို့အာဂတံရောက်ရှိသွားတဲ့မနောစိတ်ကိုနာနောနိဝါရေမတားမြစ်ပါမတားမြစ်ရဘူးခုနကနတ်သားကပြောတာဘယ်ဟာပဲဖြစ်ဖြစ်စိတ်ကိုမဖြစ်အောင်တားပါလို့ပြောတာအဲ့ဒီစကားဟာမမှန်ကန်တဲ့စကားဖြစ်လို့မြတ်စွာဘုရားစိတ်ဆိုတာအလုံးကနေတားရမှာမဟုတ်ဘူးတဲ့အလုံးကနေတားရမှာမဟုတ်ဘူးစောင့်စည်းနေတဲ့စိတ်မျိုးကိုမတားရဘူးတဲ့တတိတွေပညာတွေဝိရိယတွေနဲ့ရှင်တွဲနေတဲ့စိတ်မျိုးကိုမတားရဘူးတဲ့ဘယ်လိုစိတ်မျိုးမှတားရတာတော့ဆိုယတောယတောစပပကံတတောတတောမနောနိဝါရီမကောင်းတဲ့ဘက်ကိုဥလဲ့သွားတဲ့စိတ်မျိုးတော့တားပါလို့ဒီလိုပြောတာပေါ့ဟုတ်တာပေါ့သူများပစ္စည်းရလို့တဲ့စိတ်တွေပေါ်နေတယ်အဲ့ဒီစိတ်ကိုမတားလိုက်ဘူးဆိုရင်ဘာဖြစ်သွားမလဲသူများပစ္စည်းကိုသွားယူမယ်ယူရင်ဘာဖြစ်လဲတခိုးဓမြဖြစ်မယ်ပေါ့အဲ့ဒါမတားလို့ရှိရင်ပြဿနာတက်မှာပဲအဲ့ဒါကြောင့်မို့မကောင်းမှုဒုစရိုက်ပဲဥလဲ့သွားတဲ့စိတ်မျိုးကိုတော့နိုင်အောင်တားရမယ်ဘယ်လိုနိုင်အောင်တားရမလို့ဆိုရင်ဆင်ရိုင်းကိုချွန်းနဲ့အုပ်ပြီးတော့နော်ဆင်ရိုင်းကိုချွန်းနဲ့အုပ်ပြီးတော့တားတယ်လို့အဲ့ဒီလိုတားနိုင်ရမယ်လို့မြတ်စွာဘုရားဒီလိုဟောလို့ရင်ဖြစ်တယ်အေးဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်ကစိတ်ရဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့စိတ်တန်ဓာန်တန်ဒုက္ခဝါစိတ်ကလေးကိုဆုံးမရမယ်ဆုံးမလို့ယဉ်ကျေးလာပြီဆိုရင်အဲ့ဒီယဉ်ကျေးတဲ့စိတ်ကမိမိတဏ္ဍာမှာချမ်းသာဒုက္ခတွေဖြစ်ပေါ်စေနိုင်တယ်တဲ့အဲ့ဒါကိုမြတ်စွာဘုရားကဟောတယ်စိတ်ရဲ့အခြေအနေနဲ့ပတ်သက်ပြီးဒုရင်ကမံဧကစရံအတရိရံဂုဟတယရေစိတ်တံတန်ယမိတန္တိမောက္ခန္တိမာရဗန္ဒနာလောကမှာအနှောင်ဖွဲ့တွေကလွတ်မြောက်ပြီးတော့ဆင်းရဲဒုက္ခကလွတ်မြောက်သွားတဲ့အခြေအနေတစ်ခုကိုရောက်သွားကြတယ်အဲ့ဒီလိုအခြေအနေတစ်ခုရောက်သွားတဲ့ပုဂ္ဂိုလ်တိုင်းဟာဒီမိမိတို့ရဲ့စိတ်ကိုပိုင်ပိုင်နိုင်နိုင်ဆုံးမသွားနိုင်တဲ့ပုဂ္ဂိုလ်မျိုးတွေသာဖြစ်တယ်တဲ့တခြားပုဂ္ဂိုလ်မျိုးတွေဟာမဖြစ်ဘူးအဲ့ဒါကြောင့်မို့မိမိတို့စိတ်ကိုဆုံးမကြရမယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ကဒေသနာတော်တော်တော်များများမှာဒီလိုဟောထားတာရှိတယ်ပေါ့အဲ့ဒီမှာဒုရင်ကမံဆိုတာဘုန်းကြီးတို့တွေရဲ့စိတ်အခြေအနေလေးကိုစဉ်းကျင်သုံးသပ်ကြည့်စိတ်ဆိုတာဘလောက်ဝေးဝေးရောက်အောင်သွားနိုင်တယ်ဟုတ်တယ်အခုလိုတရားပွဲမှာတရားနာဖို့ရောက်နေတဲ့နေ့စိတ်ကလေးဟာအိမ်ရောက်မသွားဘူးလို့လည်းမပြောနိုင်ဘူးနိုင်ငံခြားရောက်မသွားဘူးလို့လည်းမပြောနိုင်ဘူးဟိုဒီအရတ္တသာသူတရားနာရင်ကလည်းရောက်သွားနိုင်တယ်ဘလောက်ဝေးတဲ့အာယုံကိုအာယုံပြုတ်တတ်တယ်လို့ဒါကြောင့်အဝေးကိုသွားရောက်တတ်တယ်လို့ဒီလိုအဓိပ္ပာယ်နဲ့ပြောတာနော်တကယ်ရတော့စိတ်ကလေးကအာယုံယူရတာဖြစ်တယ်မိမိရဲ့တဏ္ဍာကစိတ်ကထွက်သွားတာတော့မဟုတ်ဘူးသို့တော့ဘလောက်ဝေးတဲ့အာယုံပဲဖြစ်ဖြစ်အာယုံပြုတ်နိုင်လို့ဒုရင်ကမံဝေးလံတဲ့အယတ္တိတထိအောင်
ရှောက်သွားနိုင်တယ်လို့စိတ်ရဲ့အခြေအနေတစ်ခုမြတ်စွာဘုရားဆင်ញင်သုံးသပ်စိတ်ရဲ့သဘောပေါ်လွင်လာအောင်ပြောတာဧကစရံစိတ်ဆိုတာတစ်ခုဖြစ်ပြီးမှတစ်ခုဖြစ်တာသွားခြင်းနဲ့စိတ်ဖြစ်ပြီးမှနော်စားခြင်းနဲ့စိတ်သွားခြင်းနဲ့စိတ်ပြောခြင်းနဲ့စိတ်ဆိုခြင်းနဲ့စိတ်ဆိုတာတွေကတပြိုင်တည်းဖြစ်ကြတာမဟုတ်ဘူးတပြိုင်တည်းဖြစ်တာမဟုတ်ဘူးဥပမာပဲလူတွေကတယ်လီဗီရှင်းကြည့်ရင်မျက်စိကလည်းဇာလမ်းမှာပါတဲ့အယုတ်တွေကိုမြင်တယ်နားကလည်းသူတို့ပြောဆိုနေတဲ့အသံတွေကိုကြားတယ်ဒီထဲမှာမိမိကသေစာလေးဝါပြီးတော့နေတယ်ရည်စားပြောရင်ရည်လိုက်သေးတယ်ဆိုတော့ဒါတွေဟာတပြိုင်တည်းဖြစ်နေသလားလို့ဆိုတော့တပြိုင်တည်းဖြစ်တာမဟုတ်ဘူးတစ်ခုစီတစ်ခုပြီးမှတစ်ခုဖြစ်တာသို့တော့အလွန်လင်းမြန်တဲ့နှုံးနဲ့ဖြစ်တာဖြစ်သောကြောင့်တပြိုင်တည်းဖြစ်တယ်လို့လူတွေမှာထင်နေကြတယ်ပေါ့စိတ်ဆိုတာတစ်ခုဖြစ်ပြီးမှနောက်တစ်ခုဖြစ်လို့ရတယ်ဧကစရံတစ်ခုတည်းတာတစ်ခုချင်းသာဖြစ်လို့ရှိတယ်ဘယ်လိုအဓိပ္ပာယ်ယူရတော့ဆိုရင်တယ်လီဗီရှင်းကြည့်နေလို့ရုပ်ပုံမြင်တဲ့စိတ်မြင်နေတဲ့အခိုက်မှာအတန်မကြားဘူးအတန်ကြားလိုက်တဲ့အခိုက်လေးမှာရုပ်ကိုမမြင်ဘူးသို့တော့စိတ်ရဲ့အပြောင်းလဲဟာအလွန်မြန်သည့်အတွက်ကြောင့်ရုပ်ပုံနဲ့တပြိုင်တည်းမြင်တဲ့အတန်လည်းတပြိုင်တည်းကြားတယ်လို့ဒီလိုထင်တာဘာနဲ့ဥပမာတူတော့ဆိုရင်ကလေးငယ်တွေမိစကိုပွေရမ်းတဲ့အခါမှာဘေးကကြည့်ရတဲ့ပုဂ္ဂိုလ်ဟာမီးဆက်ဝိုင်းကြီးလို့ဒီလိုထင်ရတယ်ပေါ့တကယ်တော့မီးကအဝိုင်းကြီးမဟုတ်ဘူးလင်းမြန်စွာရမ်းသည့်အတွက်ကြောင့်မီးဆက်ဝန်းကြီးလို့ဒီလိုထင်နေကြရတယ်ပေါ့အဲ့ဒီအဓိပ္ပာယ်မျိုးကိုဆိုလိုတာစိတ်ဟာလည်းပဲတနေရာထဲမှာတစ်ချိန်ထဲမှာနှစ်ခုတပြိုင်နဲ့မဖြစ်ဘူးတစ်ခုစီသာဖြစ်တယ်တဲ့အဲ့ဒါကိုရည်ရွယ်ပြီးတော့မြတ်စွာဘုရားကဧကစရံတစ်ခုဖြစ်ပြီးမှတစ်ခုဖြစ်တာတဲ့ကိုယ်စိတ်လေးကိုကိုယ်ဆင်ញင်သုံးသပ်ပြီးတော့အဲ့ဒါကိုမြင်နိုင်အောင်ကြည့်မယ်ဆိုလို့ရှိရင်ဒါဝိပဿနာဉာဏ်ဖြစ်နိုင်တယ်ပေါ့နော်စိတ်ရဲ့အခြေအနေလေးဟာတစ်ခုဖြစ်လာပြီးတဲ့နောက်မှာပြတ်သွားပြီးမှနောက်တစ်ခုဖြစ်တယ်ဆိုတာအလေးနဲ့ထားပြီးဆင်ញင်သုံးသပ်ကြည့်လို့ရှိရင်တမာရီစွမ်းအားတတိစွမ်းအားပညာစွမ်းအားတွေနဲ့ကြည့်တဲ့အခါမှာအချိန်ပိုင်းလေးတွေမတူဘူးဆိုတာကိုသိရှိကြမှာဖြစ်တယ်လင်းမြန်သည့်အတွက်ကြောင့်လောကမှာမသိလိုက်တာတွေအများကြီးရှိတယ်အလုံးတရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မိမိတို့ရဲ့မျက်စိတွေဟာနော်စက္ကန့်အလိုက်တဦးနဲ့တဦးမတူတဲ့အနေအထားရမျက်တောင်လေးတွေခတ်နေကြတာပဲအဲ့ဒီမျက်တောင်ခတ်လိုက်တဲ့အချိန်မှာမြင်ရသလားလို့ဆိုမမြင်ရဘူးအဲ့ဒီအချိန်လေးကမှောင်သွားတာပဲသို့တော့ကိုယ့်ကိုမှောင်သွားတယ်လို့သိလားလို့ဆိုမသိဘူးဘာဖြစ်လို့မသိတာတော့ဉာဏ်လွန်အားကြည့်လို့မသိတာဟောမျက်တောင်ခတ်လိုက်တဲ့အချိန်လေးမှာမမြင်ရဘူးသိကြတယ်အဲ့ဒီမမြင်ရတဲ့ပြတ်တောင်းသွားတဲ့အချိန်လေးကအမှန်တမ်းတိုးသည့်အတွက်ကြောင့်မျက်တောင်ခတ်တာကိုမှောင်သွားမှလည်းမသိလိုက်ဘူးလူရဲ့စိတ်ဟာလည်းပဲဖြစ်ပြီးတော့ပြတ်သွားတာကိုလူကမြင်မှမြင်တယ်မြင်မို့ရအမှန်တမ်းခက်တယ်ကြီးမားတဲ့တတိကြီးမားတဲ့ဝီရိယနဲ့ကြီးမားတဲ့တမာတိပညာတို့နဲ့သိနိုင်တာဖြစ်လို့ဝိပဿနာကျင့်စဉ်တစ်ခုကိုကျင့်ပြီးတော့တတိစွမ်းအားတွေကောင်းလာပြီဆိုလို့ရှိရင်တော့ဒီစိတ်ကလေးဟာဖြစ်ပြီးတော့ပြတ်သွားတယ်ဆိုတာမြင်နိုင်စွမ်းရှိကြတယ်ပေါ့အေးဒါကြောင့်မို့ဧကစရံတစ်ခုဖြစ်ပြီးမှတစ်ခုပြက်ပြီးမှတစ်ခုဖြစ်တယ်တစ်ခုချင်းသာဖြစ်နေရှိတယ်ဆိုပါစို့မြင်တဲ့စိတ်နဲ့မြင်တဲ့စိတ်ကလေးဖြစ်နေတဲ့အချိန်မှာကြားတဲ့စိတ်မဖြစ်ဘူးကြားတဲ့စိတ်ဖြစ်နေတဲ့အချိန်မှာမြင်တဲ့စိတ်ဆိုတာမဖြစ်ဘူးသို့တော့တမ္မာအပြင်ကြည့်မယ်ဒီစိတ်နှစ်ခုဟာတပြိုင်တည်းဖြစ်နေတယ်လို့ထင်ရတယ်ပေါ့လင်းမြန်သည့်အတွက်ကြောင့်အတရိဒံစိတ်ဆိုတာရုပ်တွေလို့ပုံပန်းတရံရှိတာအကောင်ထဲမရှိဘူးအကောင်ထဲမရှိသည့်အတွက်ကြောင့်စိတ်ကိုပုံတရံနဲ့ပေါ်ပြလို့မရဘူးတဲ့ခုဟာတရားစိတ်ကလေးဟာမဟာဘုတ်ဆိုတာကိုမှီပြီးတော့ဖြစ်တယ်ဒီနေရာမှာဟရိယဝတ္ထုကိုမှီပြီးတော့ဖြစ်တဲ့စိတ်ရှိတယ်မျက်စိပေါ်မှာမှီပြီးတော့စိတ်ဖြစ်တဲ့စိတ်ရှိတယ်နားပေါ်မှာမှီဖြစ်တဲ့စိတ်ရှိတယ်နှာခေါင်းပေါ်လျှာပေါ်ကိုယ်ကာယပေါ်မှာမှီပြီးတော့ဖြစ်တဲ့စိတ်တွေရှိတယ်အဲ့ဒါလို့အမိလေးတွေနဲ့ဖြစ်ကြတာမို့ခုဟာတရား
မိရပေါ်မှာမိပြီးတော့မှစိတ်ကလေးတွေဟာဖြစ်တယ်လို့အဲ့ဒါလို့လျင်မြန်ပြီးတော့စွမ်းရည်တတိရှိတဲ့ဒီစိတ်ကလေးကိုမြတ်စွာဘုရားကဘာလို့အောင်ရေစိတ်တံတန်ရမစ်တန်တိတတိပညာမြတ်စွာဘုရားရဲ့အဆုံးအမသိရှိနားလည်ကြတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီစိတ်ကလေးကိုကောင်းတဲ့အာယုံပေါ်မှာထိမ့်သိမ့်ပြီးတော့စောင့်စည်းထားနိုင်မယ်မကောင်းတဲ့ဘက်မသွားအောင်ထိမ့်ချုပ်နိုင်မယ်လို့ဆိုလို့ရှိရင်လောဘတွေနဲ့မတွဲအောင်ဒေါသတွေနဲ့မတွဲအောင်ထိမ့်သိမ့်စောင့်ရှောက်ကြမယ်မောဟတွေနဲ့မတွဲအောင်ထိမ့်သိမ့်စောင့်ရှောက်ကြမယ်ဆိုရင်မောက္ခန္တိမာရဗန္ဒနာကိလေသာဆိုတဲ့အနှောင်ဖွဲ့တွေကလည်းလွတ်နိုင်တယ်နော်တေခြင်းတရားဆိုတဲ့မစ္စုမာရအနှောင်ဖွဲ့ကလည်းလွတ်နိုင်တယ်ကံတရားလို့ဆိုတဲ့အဘိသင်္ခါရမာရကလည်းလွတ်နိုင်တယ်လို့ဘုန်းကြီးတို့တွေဟာအဲ့ဒီအနှောင်ဖွဲ့တွေကမလွတ်သေးသည့်အတွက်ကြောင့်ကံတရားတွေကလည်းကိုယ်တဏ္ဍာမှာရှိနေတဲ့အကျိုးပေးလိမ့်မယ်ကိလေသာတွေကလည်းကိုယ်တဏ္ဍာမှာရှိနေတယ်ထိုကိလေသာတွေရဲ့ဆွမ်းဆောင်မှုကြောင့်ဘဝတွေမှာညှဉ်းနှွမ်းပြီးဆင်းရဲဒုက္ခရောက်ကြတယ်တေခြင်းတရားဆိုတာလည်းမကင်းနိုင်ကြဘူးဒါကြောင့်မို့အဲ့ဒီမာရလို့ဆိုတဲ့မစ္စုမန်ဆိုတဲ့တေခြင်းတရားအဘိသင်္ခါရမန်လို့ဆိုတဲ့ကံတရားကိလေသာမန်ဆိုတဲ့ကိလေသာဒီမာရဆိုတဲ့မိမိကိုယ်ဖြည့်ဆည်းနိုင်တဲ့စွမ်းအားရှိတဲ့သဘာဝတရားတွေကဘုန်းကြီးတို့တွေမလွတ်နိုင်မဲနဲ့ရှိနေကြတယ်လို့ဒီလိုဆိုလိုတာပေါ့နော်ဒါကြောင့်မို့ဒီစိတ်ကလေးကိုထိန်းချုပ်နိုင်ပြီဆိုလို့ရှိရင်အဲ့ဒီမာရဆိုတဲ့အနှောင်ဖွဲ့တွေကလွတ်မြောက်ပြီးတော့ဆင်းရဲဒုက္ခတွေအလုံးကခွင်းလုံးကျွတ်လွတ်ပြီးနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါတယ်လို့မြတ်စွာဘုရားဒီလိုဟောလို့ရင်ပါပဲဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့မိမိတို့တဏ္ဍာမှာရှိတဲ့မိမိတို့ရဲ့စိတ်အခြေအနေလေးကိုစိတ်ဓာနုပဒနာဆိုတဲ့ကျင့်စဉ်အရာအစင်မပြအကဲခတ်ပြီးတော့လေ့လာစိတ်ရဲ့အညစ်အကြေးတွေမိမိတို့စိတ်ထဲမှာမဝင်ရလေအောင်မိမိတို့စိတ်ကလေးထာဝရဖြူစင်းနေရအောင်ကြင်ကြံကြုတ်ကိုအထောက်ကြရမှာဖြစ်တယ်နော်ဒါနကောင်းမှုလုပ်တဲ့အခါမှာဘယ်လိုစိတ်အခြေအနေတွေဟာဖြူစင်သွားတယ်လဲလို့ဆိုရင်ဒါနကောင်းမှုလုပ်လိုက်တာနဲ့တပြိုင်နက်လောဘဆိုတဲ့အညစ်အကြေးကိုဖယ်ရှားလိုက်နိုင်ခြင်းပဲဖြစ်တယ်ဘယ်သူကဖယ်လိုက်တာတော့ဆိုတော့အလောဘဆိုတဲ့စွမ်းအားရှိတဲ့ကုသိုလ်သဘာဝတရားဖယ်ရှားတာပဲဖြစ်တယ်ဥပမာမဲ့အမှောင်ကိုဘယ်သူကဖယ်လဲဆိုအလင်းကဖယ်တာပဲအလင်းရောက်လာတာနဲ့အမှောင်ဟာရပ်တည်နိုင်စွမ်းမရှိဘူးထို့တူပဲအလောဘဆိုတဲ့သဘာဝတရားကလောဘကိုဖယ်ရှားပြလိုက်တယ်ထို့တူပဲစိတ်ရဲ့အညစ်အကြေးဖြစ်တဲ့ဒေါသအလုံးမကျတဲ့ဒေါသတွေမိမိစိတ်ထဲမှာလွှမ်းခြုံနေပြီဆိုလို့ရှိရင်အဲ့ဒီဒေါသဆိုတဲ့အလိုမကျတဲ့အရာကိုအဒေါသဆိုတဲ့မေတ္တာတရားကဖယ်ရှားပြနိုင်တယ်ပေါ့အဒေါသဆိုတဲ့မေတ္တာတရားဖြစ်ပေါ်ပြီးတော့နေလို့ရှိရင်ဒေါသဆိုတဲ့အညစ်အကြေးဟာစိတ်ထဲမှာမဖြစ်နိုင်တော့ဘူးထို့တူပဲအမောဟဆိုတဲ့အသိပညာရောက်လာတာနဲ့တပြိုင်နက်မောဟဆိုတဲ့တွေးဝေမှုလုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားမသိနိုင်ဘူးမလုံးတဲ့နာကိုလုံးတဲ့နယ်လို့ထင်မှုလုံးတဲ့နာကိုမလုံးတဲ့မှုလို့ထင်ပြီးတော့လွဲမှားမှုဆိုတာတွေဟာလည်းပဲပျောက်ကင်းပြီးတော့သွားနိုင်တယ်အဲ့တော့ဒါနကောင်းမှုတစ်ခုလုံးလိုက်ခြင်းအပြင်လေအလောဘဆိုတဲ့သဘာဝတရားကလောဘဆိုတာကိုနှိမ်နှင်းပြီးသားဖြစ်သွားတယ်ပေါ့ကိုချင်းသီလကိုထိမ့်သိမ်းဆောက်ရှောက်လိုက်တဲ့အခါမှာအဒေါသဆိုတဲ့မေတ္တာဟာဒီအဓိကပဓာနာဖြစ်လို့အဒေါသဆိုတဲ့မေတ္တာလွှမ်းခြုံထားလိုက်လို့ရှိရင်ကိုချင်းသီလတွေပြေဝပြီးတော့လာတယ်အဲ့ဒီကိုချင်းသီလပြေဝလာတဲ့အခါမှာဒေါသဆိုတဲ့အမုန်းတရားကင်းစင်ပြီးတော့အဒေါသဆိုတဲ့မေတ္တာတရားတွေမိမိရဲ့တဏ္ဍာမှာဖြစ်ပေါ်လာတယ်။ဘာဖြစ်လို့သီလကဒီအဒေါသဆိုတာကိုဖြစ်စေတာတော့လို့ဆိုစဉ်းစားကြည့်လေသီလဆိုဒီမှာဘာကိုပြောတာလဲလို့၅ပါးသီလပဲကြည့်သူ့အသက်ကိုတတ်ခြင်းမှရှောင်တယ်လို့ဆိုကြတဲ့ကဘယ်သူပေါ်မှာမုန်းတိမှုဆိုတာမရှိဘူးသူများဥစ္စာခိုးခြင်းမှရှောင်တယ်ဆိုတဲ့ကြတဲ့ကသူများအပေါ်မှာငဲ့ညာတယ်ဆိုတဲ့သဘာဝထင်ရှားတယ်ကာမေတုမိစ္ဆာစာရကရှောင်တယ်လို့ဆိုကြတဲ့ကဘယ်သူမှစိတ်ဆင်းအောင်မလုပ်ဘူးဆိုတဲ့သဘောရှိတယ်မုဒ္ဒဝါဒကရှောင်ခြင်းမှလိန်နီပြောဆိုခြင်းဖြင့်သူတစ်ပါးအကျိုးပြအောင်မလုပ်ဘူးဆိုရင်မေတ္တာတရားရှိတယ်ဆိုတာထင်ရှားတယ်သူရမေရယလို့
ဆိုတဲ့မူရစ်တဲ့အရာတွေကိုမသုံးစားခြင်းအပြင်မိမိတဏ္ဍာမှာတတိတရားတွေပညာတရားတွေဒါတွေအစွမ်းထက်လာပြီးတော့မိမိရဲ့အကျိုးသူတော်ဘာရဲ့အကျိုးတည်ပိုးနိုင်တဲ့ဉာဏ်ရည်ဉာဏ်သွေးတွေဖြစ်ပေါ်လာစေနိုင်တယ်တတိတရားတွေဖြစ်ပေါ်လာစေနိုင်တယ်ပညာတွေဖြစ်ပေါ်လာစေနိုင်တယ်ဆိုတော့မိမိမူရစ်စေဝါမသုံးခြင်းအပြင်မိမိရဲ့မိသားစုလည်းစိတ်ချမ်းသာမှုကိုပေးနိုင်တယ်ပတ်ဝန်းကျင်ကိုလည်းစိတ်ချမ်းသာမှုပေးနိုင်တယ်မိမိကလေအများပေါ်မှာကောင်းကျိုးချမ်းသာတွေကိုပြုလုပ်နိုင်တယ်ဆိုတဲ့အနေအထားမျိုးတွေရှိလာတော့အာဒေါသဆိုတဲ့မေတ္တာတရားရဲ့တယုတ်ဟာကိုကျင့်သီလလုံနာနဲ့ပဲပြည့်စုံသွားတယ်လို့ဒီလိုပြောတာနော်အမောဟဆိုတဲ့ဉာဏ်ပညာရှိလာတာနဲ့တပြိုင်နက်ဘာဖြစ်လဲဟောအမောဟဆိုတဲ့အသိဉာဏ်ရှိလာတဲ့အခါမှာမိမိစိတ်အခြေအနေတစ်ခုကိုဆင်ခြင်သုံးသပ်လာတယ်ငါစိတ်ဟာစင်ကြယ်တဲ့စိတ်ဟုတ်ကလားညှဉ်းနှွမ်းတဲ့စိတ်ဖြစ်နေသလားညှဉ်းနှွမ်းတဲ့စိတ်ဟုတ်မဟုတ်စင်ကြယ်တဲ့စိတ်မဟုတ်ဟုတ်မဟုတ်ကိုဆင်ခြင်သုံးသပ်ပြီးသိရှိလာတဲ့အခါမှာညှဉ်းနှွမ်းတဲ့စိတ်ဆိုလို့ရှိရင်ညှဉ်းနှွမ်းတဲ့အရာတွေကိုဖယ်ရှားလို့စင်ကြယ်မှုရအောင်ကြိုးစားအားထုတ်လာနိုင်တယ်ဒါကြောင့်မို့အမောဟဆိုတာဘာဝနာကျင့်ကြံကြိုးကုပ်အားထုတ်ခြင်းအပြင်မိမိရဲ့စိတ်အစဉ်လေးဟာစင်ကြယ်ပြီးတော့လာနိုင်တယ်လို့ဒါကြောင့်မို့မြတ်စွာဘုရားသခင်ကိုရောမြတ်ကမိမိရဲ့စိတ်ကလေးတစ်ခုဟာကောင်းကျိုးချမ်းသာတွေကိုရနိုင်တဲ့ဘက်ကိုဥလဲ့သွားဖို့စိတ်ကိုထိန်းချုပ်ရမယ်စိတ်ကိုစိတ်ဆင်ရိုင်းကိုချွန်းအုပ်ပြီးတော့ဆုံးမတယ်လို့ဒီလိုရိုင်းနေတဲ့မိမိစိတ်ကလေးကိုယဉ်ကျေးအောင်လိမ္မာယဉ်ကျေးအောင်သီလနဲ့ဆုံးမမယ်ဒါနနဲ့ဆုံးမမယ်သီလနဲ့ဆုံးမမယ်ဘာဝနာနဲ့ဆုံးမမယ်အဲ့ဒါလို့ဆုံးမခြင်းဖြင့်နောက်ဆုံးမှာယဉ်ကျေးသောစိတ်ဓာတ်ကိုပိုင်ဆိုင်တဲ့ယဟန္တာပုဂ္ဂိုလ်အရိယာသူတော်မြတ်ဖြစ်သူရောက်ရှိနိုင်တယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့တရားဓမ္မအတိုင်းမိမိတို့တဏ္ဍာမှာရှိတဲ့စိတ်ဆင်ရိုင်းကိုပညာတည်းဟူသောချွန်းဖြင့်အုပ်ထိန်ပြီးတော့လိမ္မာယဉ်ကျေးအောင်ဆုံးမနိုင်တဲ့သူတော်စင်သူတော်မြတ်များဖြစ်ကြရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း